မန္တလေးမြို့၊စကိုင်းမြို့နယ်၊မြင့်ငယ်မြို့တို့မှာအေအော်ရီမြေမှာနှစ်ရက်အတွင်းစိုးရိမ်ရေမတ်သို့ရောက်ရှိနိုင်တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနအထက်မြန်မာပြည်ဌာနခွဲမန္တလေးမြို့မှာညွှန်ကြားရမှုဦးကျော်လွင်ကပြောကြားထားပါတယ်။ဩဂတ်လ၈ရက်နေ့တိုင်းထွာချက်အရအေအော်ရီမြေဟာမန္တလေးမြို့၊စကိုင်းမြို့၊မြင့်ငယ်မြို့တို့ရဲ့စိုးရိမ်ရေမတ်အောက်နှစ်ပေကန်းကိုရောက်ရှိနေပြီးနောက်နှစ်ရက်အတွင်းစိုးရိမ်ရေမတ်ကိုရောက်ရှိလာနိုင်တယ်လို့သိရပါတယ်။အေအော်ရီမြေဟာစိုးရိမ်ရေမတ်ကိုရောက်ရှိလာနိုင်တဲ့အခြေအနေနဲ့ပတ်သက်ပြီးမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနအထက်မြန်မာပြည်ဌာနခွဲမန္တလေးမြို့ကညွှန်ကြားရမှုဦးကျော်လွင်ကအခုလိုပဲပြောကြားခဲ့ပါတယ်။မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနနဲ့ပြီးတော့ညည်ကြီးချင်းတီးပြီးချက်တွေကိုဒီမန္တလေးမြို့ပြီးကြတော့ဒီစကိုင်းမြို့နဲ့ဒါမြင့်ငယ်မြို့တို့အတွက်ထုတ်ပြန်ထားတာရှိတယ်ပေါ့နော်။မန္တလေးမြို့မှာဆိုလို့ရှိရင်တော့ဒီနေ့နဲ့ကြည့်ရဆိုလို့ရှိရင်စိုးရင်မတ်အောက်မှာနှစ်ပေခန့်တွင်ရောက်ရှိနေပြီးတော့နောက်နှစ်ရက်အတွင်းမှာမန္တလေးမြို့ရဲ့စိုးရင်မတ်အခုရောက်ရှိနိုင်ပါတယ်ဆိုပြီးတော့ထုတ်ပြန်ထားတာရှိပါတယ်။ပြီးတော့စကိုင်းမြို့မှာဆိုလို့ရှိရင်လည်းဒီနေ့နဲ့9နိုင်ခွဲချိန်တိုင်းထွာချက်တွေရစကိုင်းမြို့ရဲ့စိုးရင်မတ်အောက်နှစ်ပေခန့်မှာရောက်ရှိနိုင်ပြီးတော့နောက်နှစ်ရက်အတွင်းမှာစကိုင်းမြို့ရဲ့စိုးရင်မတ်ကိုရောက်ရှိနိုင်တယ်ဆိုပြီးထုတ်ပြန်ထားပါတယ်။ဒီတစ်ခါကျတော့ဒီဒုထဝတီမြေရမြင့်ငယ်မြို့မှာလေစိုးရင်မတ်အောက်နှစ်ပေခန့်မှာရောက်ရှိနေပြီးတော့နောက်နှစ်ရက်အတွင်းမှာစိုးရင်မတ်အတီးတီးကိုရောက်ရှိနိုင်တဲ့ခမတ်ချက်သတိပေးချက်တွေထုတ်ပြန်ထားတော့ကြာမှုလို့ဌာနအနေနဲ့ကတော့မန္တလေးမြို့၊စကိုင်းမြို့နဲ့မြင့်ငယ်မြို့ဒီမှာရှိတဲ့မြေကန်းအနီးအမြေတွေပိုင်းဒေသတွေနေနေထိုင်တဲ့သူတွေအတွက်အထူးသတိပြုနေထိုင်ဖို့အကြံပြုထားတဲ့အခြေအနေဖြစ်ပါတယ်ခင်ဗျ။မန္တလေးမြို့ရဲ့အေအော်ရီမြေရအမြင့်ဆုံးစိုးရင်အမှတ်မှာ1160စင်တီမီတာဖြစ်ပြီးဩဂတ်လ18ရက်နေ့မှာ1196စင်တီမီတာကိုရောက်ရှိနေပြီဖြစ်ကြောင်းအေအော်ရီမြေအလဲပိုင်းအထက်ပိုင်းနဲ့ချင်းတွင်းမြို့ရဲ့လက်ရှိအခြေအနေမှာစိုးရင်ရေအမှတ်ရောက်ရှိတဲ့နေရာဒေသများရှိသလိုပြီးခဲ့တဲ့ဇူလိုင်လအတွင်းအေအော်ရီမြေဟာအေအော်ရီမြေအလဲပိုင်းဒေသတွေမှာစိုးရင်ရေအမှတ်ကိုရောက်ရှိခဲ့ပြီဖြစ်ပြီးယခုဩဂတ်လအတွင်းမှာလည်းအေအော်ရီမြေအလဲပိုင်းဒေသတွေမှာစိုးရင်ရေအမှတ်ကိုပြန်လည်ရောက်ရှိလာတော့မယ့်အနေအထားတွေရှိနေတယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနအထက်မြန်မာပြည်ဌာနခွဲမန္တလေးမြို့မှသိရပါရယ်ရေဘေးအန္တရာယ်နဲ့ပတ်သက်တဲ့ကြိုတင်ကာကွယ်လုပ်ငန်းတွေဆောင်ရွက်နိုင်ဖို့အတွက်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနအနေနဲ့မြို့ရဲ့ကြီးကျင်းသတိပေးထုတ်ပြန်ချက်တွေကိုအချိန်နဲ့တပြေးညီနေ့စဉ်ပုံမှန်ထုတ်ပြန်ပေးလျက်ရှိနေတယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနအထက်မြန်မာပြည်ဌာနခွဲမန္တလေးမြို့ကသိရပါရယ်